ပါတီရဲ့လမ်းညွှန်ချက်အတိုင်းပဲကိုရဆက်လက်ပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်။ပါတီရဲ့လူကြီးတွေကနေပြီးတော့ကြံဆိုရင်လည်းကိုရမလို့မရှောင်တာပြန်ရမှာပေါ့။ကိုရမပြန်လည်းဦးနေဦးဆိုရင်လည်းကိုရဒီတိုင်းပဲဟိုအပြက်ကွက်မရှိပါဘူး။ဒီကြကြလိုက်နာပြီးတော့ဒီလိုပဲပြန်မင်းနဲ့နေသွားမှာပေါ့။တော့လို့စေတီရောပါတီရဲ့လောက်ထိကျွန်တော်တို့စီတရားဝင်ဟိုရက်ဒီကြနဲ့ဒီကြဒီကြတွေညွှန်ကြ
ထွေတို့မရှိပါဘူးကျွန်တော်တို့အနေနဲ့ကတော့ဒီမှာဒီညင်ညင်အေးချမ်းချမ်းနဲ့ပဲဒီဟိုပါပေါ့လေဟိုကျွန်တော်တို့လူကြီးတွေရဲ့ညွှန်ကြားချက်အတိုင်းပဲတူတူမတိတ်လိုက်ပါဆောင်ရွက်မယ်ဆိုတဲ့စိတ်နဲ့ပဲကျွန်တော်တို့ဒီမှာဆက်လက်နေထိုင်နေပါတယ်မနေ့ကဒီလိုတည်ပြခြင်းတာများရှိတာများဒီသူတွေအနေနဲ့ကတော့ဒါကျွန်တော်တို့ဟိုကောင်းဆောင်နေရနေပြီးတော့ဒီအလုတ်ခတ်မှာပေါ့လေသူတို့အနေနဲ့အဲဖြစ်ဖြစ်ဖြစ်တိုက်တဲ့အတိုင်းနေသိနေလိုက်တဲ့အတိုင်းကျွန်တော်တို့ဘက်ကလည်းပါတီဘက်ကလည်းကုညံကြချက်တွေနာမည်လို့ကျွန်တော်ယုံကြည်ပါတယ်အဒီထုတ်ပြန်ချက်တွေအတိုင်းပဲဒီသူကလည်းဟိုတောက်လျှောက်ကျွန်တော်တို့ပါတီအပေါ်မှာတောက်လျှောက်လိုက်ပါပြီးဝေးရံခဲ့တဲ့အတိုင်းပဲဆက်လက်ပြီးတော့လေဆက်လက်ဝေးရံပေးပါလို့လည်းကျွန်တော်အနေနဲ့မေတ္တာရပ်ထားလိုက်ပါတယ်ကျွန်တော်တို့ကတော့ဆရာတို့ဆရာမတို့ဟိုတချို့သတင်းတွေကကျွန်တော်တို့ကတောင်းပါဆရာတို့ဆရာမတို့ဆီကနေပြီးတော့ပြန်ပြီးတော့ပဲမီဒီယာတွေကနေပြီးတော့ပဲကျွန်တော်တို့ပြန်ဖတ်ပြီးတော့သိနေရတာရှိပါတယ်နောက်ဆုံးအနေထားရတော့ခုနကပဲကျွန်တော်တို့ NLD ပြန်ကြားရေးဦးကြည်တူတင်လာတာရှိပါတယ်။တမတာကြီးရောဟိုကျွန်တော်တို့ရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကျွန်တော်တို့ကောင်းဆောင်အားလုံးကျမ်းမာပြီးတော့အဲသူတို့နေအိမ်ဒီမှာပဲရှိပါသေးတယ်။ဒါပေမဲ့တမတာကြီးကိုတော့ဒီနေ့နေအိမ်ပြောင်းပဲတခြားတနေရာကိုရွှေ့ပြောင်းမှုလုပ်နေတယ်ဆိုတော့နောက်ဆုံးသတင်းလေးတော့ဟို NLD ပြန်ကြားရေးဦးကြည်တူကနေတဆင့်ကျွန်တော်တို့တည်ထားတာရှိပါတယ်။ဘယ်ပြောင်းမယ်ဆိုတော့ကျွန်တော်အခုချိန်ကြီးတော့မသိသေးပါဘူး။ကောင်းနေပြီဗျာ။ဟာ၊ तू आ तू आ 11 ဆောင်းပါ။ခုနက11 11ကနေရောက်ပါလေ။11 300 11 300 1H ဆောင်းရတယ်။ဟုတ်တယ်ကော။နေပြ။ကောနေလေးဆိုအဲ့ဒါဇင်းပေးမိတာတော့ကြည့်ကြည့်ပါဟဲ့ကောနေလေးဆိုအဲ့ဒါဇင်းပေးမိတာလေကောနေလေးဆို